ပရိနိဗ္ဗာန်ဇံဝင်တော်မူခဲ့တာဟာလေကဆုံးလာပြီအင်္ဂါနိဗ္ဗာန်ဖြစ်ပါလေရှင်အဲဒီဂုံဟုတ်တွေကြောင့်ကဆုံးလာပြီနေကိုဗုဒ္ဓနေလို့ပညာရှိသူတော်ကောင်းတို့ခေါ်ဆိုသမှုပြုခဲ့ပါလေရှင် ရာတိုင်းမြတ်ကိုရရှိကုန်ကြာရစိတ်ခတ်တယ်လာပြီကဆုံးအခပြိတ္တနဲ့ရာတိကျော်ဝိတ္တခါနဲ့ခရမြခါတော်ကုန်စကားပန်လေးသိပြတ်ထုံဝိမုံပုခ္ခဗုဒ္ဓနေ လာပြီကဆုံးသာသနာစီမီရမဝရီပြည်ကြီးရှုံးလေပြဆုံးထုံးနဲ့အခါကျုံမြတ်ဖရာဒီဝင်္ဂရာဒီသာသာကြီးလှဲ့နေဝ เชโซหวยโกตะเลยามีปงลาวเมียปารมีเพวงตุเมรายะติอคาจงสุชวยปยาไรจาวรงตะตองโนสกวะกะยะผะลีกงกองโนเปคะเยเมียลาบีกะโซ ကမ္မနီအင်းရဲ့ရုံတရားမြမငွေချီလွှမ်းချုံမာယာဒီဝီဟိသိညံ့ရဲ့တရေချီရရဲဝမ်ကြွေငုံလက္ခဏာကြီးငယ်သွဲသွဲဆုံးရှုဘွဲတင့်ဝဲတော်ရာယုံမဟာသက္ကရေ60ချုံအခါနှခဝိတာခါဆုံးဘဂဝါစိနာဝိဇာတာကုံ ကောင်းသောပေခရမြလာပြေကဆုံးဝိသဝရီနတ်စတိပေါင်းမတရားပလီလူလာကြပါဘုရားရှင်တူလာကြပါပါရမီ7ပါးရဲ့သာကအရှင်ဟောမနတွေကိုတပရာတိညာကို ပလီမြွှေဘောသာမင်းညူတာညမရလီကုန်ယခုရင်မထစတူရင်းအားကုန်ဝိရိယရာယုံပူရိအားကြောင့်ညံတော်ဆင်းရဲကုန်အရဟံဝင်လာရမြလာပြေကဆုံး ရမလီလူလာကြပါဘုရားရှင်လူလာကြပါ
Oh,